ကိုခန္ဓာကိုယ်ကိုဖျက်ဆီးပစ်ဖို့အတွက်ဒီဘဲစစ်တီတွေဟာမရက်မနာစစ်လိတ်တောက်ခဲ့ကြပါတယ်အကျိုးဆက်အနေနဲ့ကျမကြီးအကောင်းဆုံးဖြစ်တဲ့ဘဲနံပါတ်73ဟာတာဝန်ထမ်းဆောင်မှုဆေးလွတ်ချင်းခံခဲ့ရပါတယ်ကန်ဆိုးစွာနဲ့ပဲသူဟာအသက်ရှင်လျက်ပြန်မလာနိုင်ခဲ့ပါဘူးဘဲတွေအားလုံးငိုကြွေးကြပေမဲ့ဒါဟာဝမ်းနဲ့လို့မဟုတ်ပဲတပြင်းချနိုင်လို့ဖြစ်ပါတယ်အဲ့ဒီနောက်မှာတော့သူတို့ဟာစစ်လိတ်ကိုပို့ပြီးတော့အပြင်းထန်တောက်ကြပါတော့တယ်သူတို့အားလုံးနောက်တစ်ချိန်မှာကိုယ်တိုင်ကျမကြီးအချို့တဲ့ဆုံးမှုဖြစ်ပါစေလို့ညဟောလေးနေကြတာပါဒါမှသာနေရံပေါ်ကတပ်ပုံတပုံဖြစ်မသွားမှာမို့လို့ပါတကယ်တော့ဘဲနံပါတ်73ဟာဖြော်ရည်တစ်ခွက်တောက်ပြီးနောက်ရန်သူထောင်ချောက်ထဲကိုတက်တက်ကြီးတိုးဝင်သွားခဲ့တာဖြစ်ပါတယ်သူ့ရဲ့အမတ်သားဟာချက်ချင်းပဲပေါ်သွားခဲ့ပြီးဘာဖြစ်သွားလဲဆိုတာကိုသူသိလိုက်တဲ့အချိန်မှာတော့နောက်ကျသွားခဲ့ပါပြီဘဲနံပါတ်73ကျဆုံးသွားတဲ့တဲ့ရင်ဟာစခန်းစီကိုချက်ချင်းရောက်ရှိလာပါတယ်တပ်မှုကရန်သူစီထိုးဖောက်ဝင်ရောက်ဖို့ဘဲအတစ်တကောင်ရှာဖွေပေမဲ့ဘဲတွေအားလုံးကတေးချင်းအောင်ဆောင်နေကြပါတယ်တတိရှိတဲ့တက်ဖီဘဲတကောင်လဲတာကိုသဘောနဲ့ကိုရှစ်ထွက်လာခဲ့ပါတယ်ဖီရှိကြီးသွားပြီးနောက်မှာတက်ဖီဘဲဟာဒီမှန်းချက်ပန်းတိုင်ကိုရောက်ရှိခဲ့ပေမဲ့ရန်သူရဲ့လှုပ်ရှားမှုတစ်ခုကြောင့်အသက်ပြောက်လူနေပါဖြစ်ခဲ့ရပါတယ်သူ့အမတ်သားပေါ်တော့မဲ့အချိန်မှာပဲတက်ဖီဘဲကပြန်လဲတုတ်ပြန်တိုက်ခိုက်ခဲ့ပါတယ်အဲ့ဒီနောက်မှာတော့သူဟာရင်သက်ရှုမောဖွယ်ကောင်းလောက်အောင်ထွက်ပြေးလွတ်မြောက်ခဲ့ပါတယ်နောက်ဆုံးမှာတော့တက်ဖီဟာမျောလင်းချက်မဲ့တဲ့အခြေအနေတစ်ခုစီရောက်သွားခဲ့ပါတယ်အရေးကြီးတဲ့အချိန်ခါမှာတက်ဖီဟာလှုပ်ဝက်သတင်းချက်လက်ကိုမျိုးချပစ်လိုက်ပါတယ်သူဟာနောက်ဆုံးတော့ဘေးကင်းသွားပြီလို့ထင်ခဲ့ပေမဲ့အဲ့ဒီအမျိုးသမီးကသူ့ကို CT scan ဖတ်ဖို့ခေါ်သွားခဲ့ပါတယ်အခုဆိုရင်တက်ဖီရဲ့ပိုက်ထဲကအရာအလုံးဟာပေါ်သွားခဲ့ပါပြီဒါပေမဲ့သူတို့မမျှော်လင့်ထားတဲ့အရာကတော့တက်ဖီဟာတစ်ချိန်လုံးသတင်းချက်လက်မားတွေကိုတည်ဆောက်လာခဲ့တာဖြစ်နေပါတယ်ဒါကြောင့်မို့လို့ရန်သူဘက်ကအစင်းရဲ့အရာရှိနှစ်ယောက်ဆုံးရှုံးသွားခဲ့ရပါတယ်